Alright, Samsung S23 series impact လေးပြီးသွားပြီဆိုတော့ကျွန်တော်တို့ first impression video လေးလုပ်ဖို့အချိန်ရောက်လာပါပြီ video ကိုကျွန်တော်တို့နှစ်ပိုင်းခွဲသွားမယ်တစ်ပိုင်းကကျတော့ S23 နဲ့ S23 Plus သွားမယ်ပြီးတော့နောက်တစ်ပိုင်းကတော့ S23 Ultra ကြောင်း video ဆိုရင်တော့သိရမှာပါအဆုံးကြည့်မယ်လို့ထင်ပါတယ်နှလုံးစလုံးရဲ့ design ပိုင်းကနေစပြောရမယ်ဆိုရင်တော့အရင်နှစ်ကထွက်ခဲ့တဲ့ဖုန်းနဲ့ကွာသွားပြီလို့ပြောလို့ရတယ် design ပိုင်း changes ရှိတယ်ပေါ့တိုးတက်လာတဲ့ battery ပိုင်းကနေစပြောရမယ်ဆိုရင်တော့ S23 မှာက3900 mAh battery ပါလာမယ် S23 Plus ကတော့ 4000နဲ့မှ900အထိပါလာမယ်ပေါ့သဘောကျဖို့ကောင်းတာ RAM 6GB တွေမရှိတော့ဘူးနှလုံးစလုံးက 8GB တွေနဲ့စပြီးတော့လာမှာပေါ့နော် maybe ကျွန်တော်တို့ specification အရလည်းမှားကောင်းမှားနိုင်တယ်ဒီ video က unpack မတိုင်ခင်ကြိုရိုက်ထားတဲ့ video ဆိုတော့ okay ကင်မရာပိုင်းကတော့ထုံးစံတိုင်းပဲသူတို့ရဲ့ portrait video ကတော်တော်လေးကို improve ဖြစ်လာတယ်ရိုက်နေတဲ့မှုလေးတွေချိန်လို့ရတာကတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့ခုပြမယ့်အကြောင်းညာကလည်းမိုက်ပါတယ်ဒီ video အတွက် sponsor ပေးထားတာကတော့ IT Studio laptop and mobile ကပါ laptop ဖြစ်ဖြစ်ဖုန်းဖြစ်ဖြစ်ဈေးသက်သာရမယ် quality ကောင်းရမယ် service ပြည့်စုံမှသဘောကျရဆိုရင် IT Studio ကနေတာဝန်ယူပေးပါလိမ့်မယ်ဆိုတော့အခုပဲ IT Studio မှာတောက်ဝဲကြတာပေါ့ဖုန်းနှလုံးစလုံးရဲ့ hand feeling ကတော့ကျွန်တော်တို့ကြီးကျူးရမယ်ထက်ပါတယ် S23 ကတော့ပို့ပြီးတော့ compact ဖြစ်တာပေါ့နော်နှလုံးမှာဘယ်ဟာပိုကင်လို့ကောင်းလဲဆိုရင်တော့ S23 ပဲပြီးတော့သူ့ဒီဘောင်လေးတွေကကျွန်တော်လက်နဲ့ရှာတတလေးဖြစ်အောင်လုပ်ပေးထားတယ်လက်ထဲမှာဖုန်းရှိတယ်ဖုန်းကင်ထားတယ်ဆိုတော့ခံစားချက်မျိုးရတယ်ပေါ့နော်ကျွန်တော်ပဲစိတ်ထင်တာလားတော့မသိဘူး S23 series တစ်ခုလုံးကလုံးဝ4000 boxy တဖြည်းဖြည်းနဲ့ဆန်လာတယ်နှလုံးစလုံးကတော့ camera 50 megapixel စီပါကြတယ်ပေါ့နော်အဓိကတော့ wide angle လေကျွန်တော်အရင်နှစ်ကတည်းကဆိုင်တိုးတက်လာလို့ပြောလို့ရတယ်ဆိုဒီဟာက first image ဖြစ်တဲ့ကြောင့်ကျွန်တော်မှပြောစရာတော့အများကြီးမရှိဘူးပုံလေးချက်လောက်ကြည့်ကြတာပေါ့lock screen features ကတော့နှစ်ခုစလုံးမှာ Ana display fingerprint scanner ပါလာတယ်ပေါ့နော်ပြီးတော့နှလုံးစလုံးရဲ့ display ကလည်း 120Hz ကို AACC adapted ထားပြီးတော့သုံးလို့ရတယ် S23 ကအငယ်ဆုံးမို့လို့ဘယ်နေရာမှာဘလို့ weight short လိုက်မယ်ဆိုတာမျိုးတော့ဒီနေရာမှာမတွေ့ရဘူးပေါ့နော်တချို့တော့ brand တွေဆိုရင်တော့ဒီနေရာမှာအနည်းဆုံး brand ကို 60Hz လောက်ပဲထားပေးလိမ့်မယ်ဆိုတော့လောလောဆယ်အခြေအနေမှာတော့ဒါလည်းပေါ်ကြဖို့ကောင်းတယ်ဆိုတော့ဒီ series တစ်ခုလုံးမှာဘယ်ဖုန်းကိုကြိုက်လဲဆိုတာတော့ကျွန်တော်တို့နောက်မှဆက်ပြီးတော့ video ဆိုရင်ပြောမယ်ပေါ့နော်အခုကျွန်တော်တို့အလှည့်ကျတဲ့ဖုန်းကတော့ S23 Ultra ပါဆိုဒီကောင် design ကကြတော့ S22 Ultra နဲ့တွားပြီးတော့ဆင်မယ်ပေါ့နော် selfie မှာ improve ဖြစ်လာတာမျိုးကျွန်တော်တို့တွေ့ရတယ်နောက်တော့ဒီကောင်ရဲ့အားသာချက်က S23 Ultra မှာ200 megapixel ဖြစ်သွားပြီရှေ့က Motorola မှာလည်းကျွန်တော်တို့အဲ့ကောင်မျိုးကို experience လုပ်ခဲ့ပြီးသွားပြီပေါ့နော်တော်တော်လေးကိုဒီ day ဘက်က sharp ဘက်ကိုပို့ပြီးတော့သွားတယ်အကယ်၍ကျွန်တော်တို့200 megapixel နဲ့မရိုက်ချင်ဘူးဆိုရင်လည်း S23 တို့23 Plus တို့မှာပါတဲ့50 megapixel နဲ့ပြောင်းပြီးတော့ထားရိုက်လို့ရတယ်ဆိုဒီကောင်ကကင်မရာဘိုင်းမှာစပြီးထွက်လာတယ်တော်တော်လေးကိုလူပြောများမဲ့ဖုန်းပြီးတော့ zoom က S22 Ultra တွေကကိုဘယ်ဖုန်းမှမရှင်းနိုင်ဘူးဆိုတော့အခုချိန်မှာလည်း 200x ဒီအစ100 zoom ကတခြားဖုန်းတွေအကုန်လုံးထက်ကိုပို့ပြီးတော့တာနေမှာအခုကျွန်တော်တို့ video ရိုက်နေတာက Samsung ရဲ့ S23 Ultra နဲ့ပေါ့နော်ဆိုတော့သူရဲ့ zoom ဆွဲလိုက်မယ်ဆိုရင်အတန် quality လည်းဘယ်လောက်ထိမိလဲဆိုတာကိုတွေ့ရမှာပေါ့။ကာရတာကအရင်တော့ S22 Ultra တို့ထက်ကိုပိုပြီးတော့ boxy ဆန်တယ်။လက်ထဲမှာဘယ်လိုပြောမလဲကျွန်တော်တို့လက်နဲ့တောင်မှတိတ်မဆန့်ဘူးပေါ့နော်ဆိုတော့ဒါကိုကင်မဲ့သူတွေလက်ကြီးရဲ့သူဒါမှမဟုတ် screen size အကျယ်ကြီးကိုမှလိုချင်တဲ့သူတွေပဲဖြစ်လိမ့်မယ် storage option ကတော့ 256GB ပါလာမယ်ပြီးတော့ 512GB ရမယ်ပေါ့နော်S23 Ultra ကအရင်တော့က S22 Ultra တိုင်းပဲ S Pen လုံးဝပါလာပြီ Samsung Note series ကိုချလိုက်ပြီးတဲ့နောက်အမွေဆက်ခံတဲ့ဒုတိယမျိုးဆက်လို့ပဲပြောကြပါစို့ကျွန်တော်ထင်တာတော့ကင်မရာဘိုင်းမှာတော့
တော်တော်လေး beast ဖြစ်တဲ့ကောင်ပေါ့နော်ဆိုတော့တကယ်ကို beast ဖြစ်လာဘယ်လောက်ထိကြံလဲဘယ်လောက်ထိမိုက်လဲဆိုတော့ကျွန်တော်တို့လည်းလက်ထဲကိုအချိန်တော်တော်ကြာရောက်မှ review အနေနဲ့ထပ်ပြီးတော့ video လေးလုပ်ပေးပါမယ်လက်ရှိကျွန်တော်ရဲ့အမြင်ကတော့ S23 ရဲ့ S23 Ultra ရေကတော့ရောင်းအားအတွက်နိုင်ဆုံးဖြစ်လာတယ်လို့ပြောနေပဲကျွန်တော်ကကျွန်ဖြစ်ပါတယ်အားလုံးရဲ့ host ပါ